ယနေ့သာသနာတော်နှင့်2563ခုနှစ်ကောဇာတက္ကရာထောင်360ခုနှစ်ဘာကောင်လာပြည့်နေ့မေတ္တာခါတော်နေ့ဖြစ်ပါတယ်မေတ္တာခါတော်နေ့ဖြစ်သလိုဗုဒ္ဓဘာသာတို့ဤတမိုင်းဝင်နေတွင်မြတ်နိုင်ငံတော်ဘာသာနေ့ဖြစ်ပါတယ်နေတွင်မြတ်မှာအလုံးသောပုဂ္ဂိုလ်တော်ဘာပေါင်းတို့ကိုစိတ်နှပြချမ်းမာ ချမ်းသာ၍လောကကောင်းကျိုးသာသနာကောင်းကျိုးကောင်းကျိုးမှန်သမျှရပ်ဆောင်နိုင်ကြတဲ့မင်္ဂလာရှိတဲ့ပုဂ္ဂိုလ်တွေဖြစ်ပါစေလို့ဆုတောင်းရအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သအပ်ပါတယ်အဲ့တော့ဒီနေ့မှာဘုံဘုံတို့ဗုဒ္ဓဘာသာဝင်သူတော်စင်တွေအတွက်အမတန်လေးထားရမယ့် တမိုင်းပေးတာဝန်တစ်ခုကိုနည်းငယ်ပြောပြလိုပါတယ်ဒီနေ့ဟာဆလို့ရှိရင်50ခုနှစ်မြောက်ဗုဒ္ဓဘာသာနိုင်ငံတော်ဘာသာနေ့ဖြစ်ပါတယ်50ခုနှစ်တိုင်းတိုင်းတမိုင်းတည်ရှိနေတဲ့အမတန်နှစ်သာရနဲ့ပြည့်ဝတဲ့ ဒီနိုင်ငံတော်ဘာသာနေ့ကိုလွယ်လင်းတစ်ခုနဲ့ရခဲ့တာတော့ဖြစ်ပေါ်လာခဲ့တာတော့မဟုတ်ပါဘူးထောင်ကိုရ950ခုနှစ်ဒီဇင်ဘာ26ရက်နေ့တို့မှာပါဠိမအမှတ်ဓမ္မကြီးဒေါခင်လကဖုံဖုံတို့ရဲ့ဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာအဖြစ်သတ်မှတ်ပေးဖို့အတွက်အစို တင်သွင်းခဲ့ပါတယ်တကယ်သို့အစွန်းတင်သွင်းတဲ့အခါမှာလွတ်တော်မတ်ဘုခင်မောင်ကထောက်ခံပါတယ်ဒါပေမဲ့သာသနာ့ရဲ့ဝင်ကြီးဖြစ်တဲ့ဒကာကြီးအိုးဝင်းကကန့်ကွက်ခဲ့တဲ့အတွက်ကြောင့်အဆိုကရှုံးနေသွားပါတယ်ဒီလိုနဲ့1958မှာတမန်နီဦးဝမ်မောင်နဲ့သခင်ပေါင်းတော်တို့ရဲ့တမဒ ကိုင်းပါတီ1958ခုနှစ်စာအမေအမောင်ကြီးနဲ့နိုင်ငံရေးသမားကိုဦးတို့ခေါင်းဆောင်နဲ့ဗုဒ္ဓစ်ဒီမိုကရက်တစ်ပါတီ1989ခုနှစ်မှာတိဘောမင်းရဲ့တတိယမြောက်မြေတော်ဖြစ်တဲ့တဂါကြီးဦးအောင်စေတို့အပါဝင်ခေတ်ဆက်ဆက်နှစ်ချီပြီးတော့အမျိုးဘာသာသာသနာတော်အတွက် ရေးရှိခိုင်ခန့်တည်တံ့ဖို့အတွက်နောင်လာနောက်သားတွေဗုဒ္ဓရဲ့အမွေအနှစ်တွေမပြောင်းမပြောင်းထိန်းသိမ်းကာကွယ်ဆောင်ရှောက်နိုင်ဖို့အတွက်တမ္မာတိတရားတွေဧကပါလောကရကြီးထဲမှာဆင်ဆက်မပြတ်တည်ရှိနိုင်ဖို့နဲ့လောကီညင်းချမ်းဖို့အတွက်ဓမ္မတွေပြန်ပွားဖို့အတွက်ရည်ရွယ်ကဒီဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာအဖြစ်အစဉ်တစိုက်ကျူပန်ခဲ့ကြပါတယ် ဒီကဲ့သို့ဂျိုပန်ရင်1960ခုနှစ်ရောက်မှာတော့နိုင်ငံတော်အဲ့ဥပဒေပြဋ္ဌာန်းနဲ့အကြံပြုဖွဲ့ပေါ့အကြံပြုဖွဲ့တွေဖွဲ့တယ်ဖွဲ့ပြီးတော့အကလုံးလိုက်ပြီးတော့ဘာသာကြားတွေပါဝင်လိုက်ပြီးတော့နိုင်မင်းကြီးရဲဆွေးနွေးကြတယ်အကောင်းဆုံးနိလန့်ကိုရှာကြတယ်ပေါ့1960ဒီကဲ့သို့ရှာကြရင်နဲ့ နိုင်ငံတော်တော်ဝန်ကရှိနေတဲ့လူမှုအဖွဲ့ဘောင်းဆောင်ရဲ့ထောက်ခံမှုတွေလူမှုအများစုရဲ့ထောက်ခံမှုတွေရယူခဲ့ကြပါတယ်အဲ့လိုရယူရင်းနဲ့1960ရာ62ခုနှစ်မှာဝင်ကြီးချုပ်ဦးနုကထိုင်မှန်ပြီးတော့ဗုဒ္ဓဘာသာဒီနိုင်ငံတော်ဘာသာအဖြစ်အစွန်းတင်သွင်းခဲ့ပါတယ်တကယ်သို့အစွန်းတင်သွင်းတဲ့အခါမှာ1962နှစ် ဩဂုတ်လ26ရက်နေ့ဘာကောင်လာပြည့်နေ့ရောက်မှာအဲ့အချိန်ကြမှာထောက်ခံမဲ့324မဲကန့်ကွက်မဲ26မဲတို့ဖြင့်ပုံမှန်28ပုတ်ခွဲတက်မှာဗုဒ္ဓဘာသာသည်နိုင်ငံတော်ဘာသာဖြစ်သည်လို့သမတ္တဦးဝင်းမောင်မှကိုတိုင်လက်မှတ်ထိုးပြီးတော့အတည်ပြုပြဋ္ဌာန်းခဲ့တာဖြစ်ပါတယ်ဒါတမိုင်းအချင်းချုပ်ဖြစ်ပါ
50တခုနှစ်ကနေပြီးတော့စတင်လှုပ်ရှားခဲ့တယ်။ဘာကြောင့်လှုပ်ရှားခဲ့ရတာလဲ။အရင်ရင်တုန်းကမြန်မာနိုင်ငံဗကံခေတ်ပေယာခေအင်ဝါခေကိုမောင်ခေခေတ်စနစ်တွေတုန်းကကြာထန်းစရာမလိုပါဘူး။ဘာကြောင့်တော့အုတ်ချုပ်မင်းလှုပ်တဲ့ပုံကိုယ်တွေကိုယ်တိုင်ကိုကဘုရားဘာသာမင်းနေဖြစ်တယ်။ဘုရားဘာသာမင်းနေဖြစ်တဲ့အများစုကလည်းဘုရားဘာသာကိုယ်ွယ်တယ်ဘာသာကြားရရလဲအမကောင်းသေးပါဘူး။ ရှိလည်းမရှိပါမရှိတာကများပါတယ်တိတန့်တယ်ပြောလို့ရပါတယ်ကျန်တဲ့နှစ်ကိုယ်ခွင့်မှုတွေကလည်းအထိုက်လျောက်ရှိတယ်ဒါပေမဲ့ထင်းထင်းပေါ်ပေါ်တော့မဟုတ်ပါဘူးပေါ့နော်အဲ့တော့ဘာကြောင့်ဒီလိုလိုရတာလဲဆိုတော့ကိုလိုနီစနစ်ကြောင့်အင်္ဂလိပ်ကလပ်ရှူပေါ့နော်ကလပ်ရှူလက်ထက်မှာဘာသာကြားတွေ လက်နဲ့အင်အားအာနာအင်အားကောက်ကျက်တဲ့ပညာအင်အားတွေနဲ့တို့ရဲ့မြန်မာနိုင်ငံတော်ကိုဗုဒ္ဓဘာသာမင်းတွေကိုဖြုတ်ချပြီးတော့ဒါအားလုံးသိတဲ့အတိုင်းပဲကြက်ကလေးငှက်ကလေးဖမ်းသလိုဖမ်းပြီးတော့ပြည်နယ်နဲ့ပြည်နယ်နဲ့ပြီးတော့ဒီနိုင်ငံကြီးကိုတို့အုပ်ချုပ်ခဲ့တယ်တို့အုပ်ချုပ်တဲ့အခါမှာအုပ်ချုပ်ရေးစီးပွားရေးဘာသာရေးတွေကတို့လက်ထက်မှာရှိပါတယ်။တောင်ဝင်းကြောင့်ဒီနေ့မြန်မ
င်ခဲ့တယ်ဆိုတာအင်္ဂလိပ်လက်ထက်ဖြစ်ပါတယ်။ဘာကြောင့်အင်္ဂလိပ်လက်ထက်မှာဖြစ်သွားတာလဲ။အင်္ဂလိပ်တွေကဘာသာကြားဖြစ်နေလို့အုတ်ချုပ်တဲ့လူတန်းစားတွေကဘာသာကြားဖြစ်နေလို့ဖြစ်ပါတယ်။အဲဒါကိုအကြောင်းပြပြီးတော့လွတ်လပ်ရေးရလာတဲ့အခါမှာတော်တော်များများသည်အုတ်ချုပ်တဲ့လူတန်းစားတွေကတော့လွတ်လပ်ရေးနဲ့အတူပြန်သွားကြပါတယ်။ကျန်နေတာကတော့ဘာသာကြားတွေနဲ့ဘာသာကြားအများစုပေါ့ဘာသာဝင်တွေပေါ့မြန်မာနိုင်ငံမှာတော်တော်ကျန်နေခဲ့ပါတယ်သမိုင်းလေးပြန်ကြည့်ရင်သိနိုင်ပါတယ်ဒါတွေကိုအမြင်မြင်ကြည့်တဲ့ဗုဒ္ဓဘာသာခေါင်းဆောင်တွေကသိရှိနားလည်ပါတယ်မတို့ရဲ့နိုင်ငံတော်ကြီးမှာဘာသာကြားတွေတော်တော်များများအုပ်ဆိုးသွားတယ်တို့ရဲ့အကျဉ်းကျန်တွေကလည်းအင်းနဲ့အားနဲ့ရှိနေတယ်နေပဲတည်တည်မှရှိနေတယ်အမှုကြောင့်တို့ရဲ့ဗုဒ္ဓဘာသာတို့ရဲ့အဖို့ဖွားတွေအမွေလေးတွေမပြောင်းမပြက်အောင်နောက်သားစဉ်မြည်မြည်ဆက်မြင့်မြတ်တဲ့ဓမ္မတွေနဲ့နေနိုင်ထိုင်နိုင်အောင်ဆိုပြီးတော့ရွယ်ချက်ဖြင့်တို့ကဒီလုပ်ငန်းကြီးကိုစနစ်တကျလုပ်ခဲ့တာဖြစ်ပါတယ်စနစ်တကျဉာဏ်ပညာတွေနဲ့သုံးသပ်ဆင်ခြင်ပြီးတော့လုပ်ခဲ့ရုံနဲ့မကသေးဘူးယင်းနည်းမြုပ်နှံတဲ့အချိန်ကလည်းပဲပြန်ကြည့်လိုက်တဲ့အခါ1952ခုနှစ်ကစခဲ့တာ1962ခုနှစ်မှဒါလည်းရရှိခဲ့တာဖြစ်ပါတယ်အချိန်လေးလည်းအများကြီးယဉ်နီမြုံနံခဲ့ရတယ်ပညာလေးလည်းအများကြီးယဉ်နီမြုံနံခဲ့ရတယ်သူတို့ရဲ့တတ်တာသူတို့ရဲ့ဇွဲသူတို့ရဲ့ဝရိယသူတို့ရဲ့ဉာဏ်ပညာတွေအများကြီးယဉ်နီမြုံနံပြီးမှဒါလည်းရဒီအဥပဒေဖြင့်ဘုန်းကြီးတို့အတိပြုပြထားနိုင်ခဲ့တာဖြစ်ပါတယ်ဒီကဲတော့အတူတူပြထမ်းလိုက်တဲ့အခါမှာအခုဆိုလို့ရှိရင်59ချိန်59နှစ်ရောက်ခဲ့ပြီ။ဒါဘုန်းကြီးတို့မမွေးသေးပါဘူး။ဘုန်းကြီးတို့မမွေးမီကြတဲ့ကိုကဒီပုဂ္ဂိုလ်တွေကဘာသာသာသနာအတွက်လူမျိုးတွေနိုင်ငံအတွက်တာဝန်ကြီးခဲ့ကြပါတယ်။အခု59နှစ်မြောက်ရောက်တဲ့အခါမှာတော့ဘုန်းမတို့လက်ထက်တို့ဗုဒ္ဓဘာသာဗုဒ္ဓသာသနာကြီးကနိုင်ငံတော်ရဲ့အခင်ကြီးအကုန်လုံးကရောက်ရှိလာခဲ့ပြီဖြစ်ပါတယ်။ဘာမို့ကြောင့်အလုံးသောပုဂ္ဂိုလ်သူများပေါင်းတို့တမိုင်ကောင်းမြတ်တဲ့တမိုင်အစဉ်လာကောင်းတွေကိုဆက်လက်ပြီးတော့ထိန်းသိမ်းနိုင်ကြဖို့လိုအပ်ပါတယ်အဲ့လိုထိန်းသိမ်းဖို့ဆိုလို့ရှိရင်အလုံးအမျိုးမြင်ကြည့်ရမှာဖြစ်တယ်ပညာတတ်ကြရမှာဖြစ်ပါအမျိုးမြင်ပညာနဲ့ပြည့်စုံရုံနဲ့မကသေးဘူးယုံကြည်မှုတရားတရားတွေကလည်းအထိုက်လျောက်ရှိရမယ်။မမိမလေးကမပေါ့မစတဲ့တရားတရားတွေကလည်းအထိုက်လျောက်ရှိပါမှာဖြစ်ကြဖြစ်ပါတယ်။အဲ့တော့ဒီနေ့ခေတ်ချင်းတွေကအမတန်တိုးတက်လာတယ်။အမတန်တိုးတက်လာတဲ့အခါခေတ်စနစ်အားလျော့စွာအကုန်လုံးကရောပြန်းလာကြတယ်။အဲ့လိုရောပြန်းလာတဲ့အားလျော့စွာလူတွေကလည်းပြန်ပြီးတော့ကမ္ဘာလောကဓာတ်ကြီးပြန်ကြည့်လာတဲ့အခါမှာပြန်ကြည့်လိုက်တဲ့အခါမှာ
ကမ္မတက္ကရသမာဓိဋ္ဌိဉာဏ်ရှိတဲ့လူသားတွေကအမတန်နည်းပါတယ်ကမ္မတက္ကရသမာဓိဋ္ဌိဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေကကမ္မန္တနာသမာဓိဋ္ဌိကိုကံကံအကျိုးတရားအကြောင်းတရားကိုလက်မခံတဲ့ပုဂ္ဂိုလ်တွေကကမ္ဘာလောကထဲကြီးမှာအရင်များနေပါတယ်အဲ့တော့ကံကံအကြောင်းတရားအကျိုးတရားကိုလက်မခံတဲ့ပုဂ္ဂိုလ်တွေဆိုတာကများသောအားဖြင့်ကိုယ်ကြီးပွားဖို့ကိုယ်ကိုယ်ရည်အားသာဖို့အတွက်ဆိုလို့ရှိရင်ဘာမဆိုလုပ်ရဲပါတယ်လုပ်ကြမှလည်းဖြစ်ပါတယ်ဘာကြောင့်လဲသူတို့လုပ်တဲ့ကံကသူတို့မခံရဘူးသူတို့ရဲ့ခေါင်းဆောင်ဖြစ်တဲ့သူတို့ယုံကြည်တဲ့ပုဂ္ဂိုလ်တွေကခံယူမှာဆိုတာသူတို့ကပြတ်ထားပြီးသားဖြစ်သည့်အတွက်ကြောင့်သူတို့ဂရုတိုးပွားဖို့အတွက်သူတို့တွေကြီးပွားဖို့အတွက်ဆိုလို့ရှိရင်တော့သူတို့ဘာမဆိုလုပ်ရဲမှာဖြစ်တယ်ကုသိုလ်လည်းလုပ်မှာအကုသိုလ်လည်းလုပ်မှာဖြစ်တယ်ဘာကြောင့်လဲကမ္မတက္ကရတမ္မာဒိဋ္ဌိဉာဏ်ပညာမရှိလို့ပဲဖြစ်ပါတယ်တဏှိကံကံဤအကြောင်းတရားအကျိုးတရားကိုလက်မခံနိုင်ကြလို့ပဲဖြစ်ပါဒီလိုပုဂ္ဂိုလ်တွေကအရင်ဉာဏ်ကောင်းပြီးတော့ကောက်ကျစ်ဆင်းလဲတဲ့စိတ်နေစိတ်ဓာတ်တို့ဖြစ်ရှိမှာစကလုံးလှလှလေးတွေတုံးတယ်စကလုံးလှလှလေးတွေတုံးပြီးတော့နောက်မှာကြွက်ရမှာကြသူတို့ကြည်ပွားဖို့သူတို့ရဲ့ဂရုတိုးဖို့သူတို့တွေလွှမ်းမိုးနိုင်ဖို့အတွက်ဒီလိုလေးလုပ်နေတာကိုဘုန်းကြီးတို့ကမမြင်ချင်းဆုံးမြင်နေရပါတယ်မသိချင်းဆုံးသိနေရပါတယ်ဘာကြောင့်သိနေတာလဲစာဖတ်လို့ဖြစ်ပါတယ်ဘုံဘုံဆိုလို့ရှိရင်တစ်နှစ်တစ်နှစ်အနည်းဆုံး2နာရီလောက်အင်တာနက်လိုင်းပေါ်မှာတက်ကြည့်ပြီးတော့သတင်းတွေအကုန်လုံးဖတ်ပါတယ်နိုင်ငံရေးသတင်းစီးပွားရေးသတင်းကမ္ဘာသတင်းတွေလိုက်ကြည့်ပါတယ်အခုဆိုကျန်းမာရေးသတင်းတွေလည်းလိုက်ကြည့်တယ်အဲ့လိုကြည့်တဲ့အခါမှာအများစုကတော့စကလုံးလှလှလေးတွေနဲ့ရှေ့မှာချပြပြီးတော့ပြီးတရောင်ရောင်နဲ့မရအရယူတဲ့သဘောတွေသာကမ္ဘာလောကကြီးမှာအများနေပါတယ်ဒါတွေကိုတို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေကသိရှိနားလည်မှုနည်းရပါတယ်။ဘာကြောင့်လဲ?နံပါတ်1ကရိုးသားတဲ့ဓာတ်ခံရှိလို့ပါ။နံပါတ်2ကစာမဖတ်ကြလို့ပါ။ရိုးသားတာနဲ့စာမဖတ်တာနဲ့ပေါင်းလိုက်တဲ့အခါကျအသွားတဲ့သဘောပါပဲ။စာမဖတ်ကြဘူး။ဆရာတော်တန်ခါတွေပြောတဲ့စကားတွေကိုကောင်းကောင်းမွန်မွန်မဝေဖန်မစစ်စစ်နိုင်ဘူး။ဝေဖန်စစ်စစ်နိုင်တဲ့အချိန်မပေးနိုင်ကြဘူး။ခစ်ကပေးလိုက်တဲ့ဖုန်တွေတုံးပြီးတော့အချိန်ဖြုံနေကြတယ်မူရစေဝါတွေနဲ့အချိန်ကုန်နေကြတယ်ဂိမ်းအနေနဲ့အချိန်ကုန်နေကြတယ်ပြန်ကြည့်လိုက်တဲ့အခါဝမ်းနဲ့စာသိကောင်းပါတယ်ဒါတွေကိုလည်းဒီနေရာကနေဖုန်ဖုန်ကနေပြီးတော့ရှိတဲ့အနေထားလေးကိုဝိုင်းဝန်းကောက်ွယ်ကြဖို့မိမိကိုယ်တိုင်ဂိမ်းဆက်ဘိမ်းဆက်ဖြစ်နေတဲ့ပုံကိုယ်တွေကလည်းလျှော့ကြဖို့တောင်းဆိုပါတယ်အချိန်နေကောင်းလေးတွေကိုအချိန်နေကောင်းဖြစ်ဖြစ်မဖန်တီးနိုင်ဘူးတိုးတက်နေတဲ့အချိန်တွေကိုတို့တဲ့ဒီအလျော်စွာမဖန်တီးနိုင်မဲနဲ့စုပ်ယုပ်တဲ့အနေထားရအောင်လုပ်နေကြတာကိုတွေ့မြင်နေရပါတယ်အဲ့ဒါဘာကြောင့်လဲစာမဖတ်လို့ပဲဖြစ်ပါတယ်အသိဉာဏ်နဲ့ကြလို့ပဲဖြစ်ပါတယ်ဖုံဖုံတို့ကတော့အထိုက်လျောက်သိတယ်ဆိုတာကတော့စာဖတ်လို့ပဲဖြစ်ပါတယ်နော်တောင်းရအလုံးစာဖတ်ကြပါတရားနာကြပါဘသူတွေဘာတွေပြောနေတယ်ဘသူတွေဘာတွေလုပ်နေတယ်ဆိုတာကဘာကြီးဒီလန့်ကြည့်မြင်နိုင်လို့မြင်လို့ရတယ်အမတန်လွယ်တဲ့ခက်ဖြစ်ပါလေ။ဒါမို့ကြောင့်အားလုံးစာဖတ်ကြပါ။သတင်းတွေနားထောင်ပြီးတော့ကိုယ့်ရဲ့တမိုင်း၊သူများရဲ့တမိုင်း၊ကိုယ့်ရဲ့အချင်းတွေ၊သူများရဲ့အချင်းတွေမှန်တွေကိုသိရှိနားလည်ပြီးအကောင်းဆုံးထူထောင်ကြဖို့လိုအပ်ပါလေ။အဲ့လိုထူထောင်တဲ့အခါမှာခုနပြောခဲ့တဲ့တတိသမားတိပညာတွေမကောင်းမေတ္တာလည်းလိုအပ်ပါလေ။ဒီနေ့ကမေတ္တာခါတော်နေ့ဖြစ်လို့ဆိုမေတ္တာ။မေတ္တာဆိုတာကောင်းကျိုးကိုလိုလားတာပေါ့။တရားတို့ရဲ့ကောင်းကျိုးကိုလိုလားတာမေတ္တာပဲ။အဲမေတ္တာတစ်ခုတည်းနဲ့လည်းမလုံလောက်သီလလည်းပါမှာပေါ့သီလဆိုတော့စီကံနော်စီကံကအရင်အရေးကြီးတယ်ဒါနိုင်ငံတနိုင်ငံမှာစီကံမရှိရင်ပြတ်တာပဲအဲ့တော့စီကံကိုဥပဒေလို့ခေါ်တယ်ဥပဒေအမှန်တန်အရေးကြီးတယ်အိန္ဒိယမှာလည်းစီကံခိုင်မာတဲ့စီကံရှိရတယ်ထို့နည်းလည်းကောင်းပဲဒီနေ့အောင်မြင်နေတဲ့အဖွဲ့အစည်းတွေအောင်မြင်နေတဲ့နိုင်ငံကြီးတွေပြန်ကြည့်လိုက်ရင်တို့ကဥပဒေစီကံတွေကတော်တော်ကိုပဲခိုင်ပါတယ်တကယ်လည်းလေးစားကြတယ်ဒါတွေကြောင့်သူတို့ကစီကံကောင်းကြတာဟုတ်အဲ့လိုစီကံကောင်းလို့သူတို့တိုးတက်တာဖြစ်ပါတယ်ဘုံကြောင့်အားလုံးစီကံရှိဖို့လိုအပ်တယ်စီကံဆိုတာသီလပေါ့ဒါကြောင့်မေတ္တာရောသီလရောပေါင်းစပ်နိုင်ပါမှလောကကြီးရဲ့ငြိမ်းချမ်းလာမှာဖြစ်တယ်လောကကြီးက
အလုံးအလုံးတုတ်တဲ့ဖက်ဖက်သူပြောင်းလဲလာမှာဖြစ်ပါတယ်ဒီလိုမှမဟုတ်ဘူးစီကံနေဥပဒေတွေကလည်းဖောက်ချက်တဲ့သူများလာတယ်မေတ္တာဓာတ်တွေလည်းခန်းချောက်လာတယ်ဆိုလို့ရှိရင်တော့ကဘာလောကရဲ့အကြီးကစုပ်ယုပ်ပြီးတော့နောက်ဆုံးပျက်စီးခြင်းတို့ရောက်သွားမှာဖြစ်ပါတယ်ဒါမှမဟုတ်မိမိကိုယ်တော်ကောင်မိမိပဝင်ခြင်းကိုယ်တော်ကောင်လောကရဲ့အကြီးကိုလည်းကောင်းစုပ်မစုပ်ယုပ်စေခြင်းဘူး မပျက်စီးစေခြင်းမှုဆိုရင်အလုံးအလုံးကိုယ်စီကိုယ်စီမေတ္တာဓာတ်တွေကဲအောင်ကြိုးစားပြီးတော့သီလတွေနဲ့ပြည့်စုံအောင်ကြိုးစားကြပါစီကံရှိရှိဖြင့်ဘဝကိုရပ်တည်ကြပါစီကံနေဖောက်ဖျက်တာကျွလွန်တာမလုပ်ကြဘဲနဲ့လောကကိုစီကံနဲ့သီလနဲ့အလတ်တန်းစာဆင်ပေးတော်မူကြပါလို့ဘုန်းဘုန်းကဒီနေ့ဝါကောင်လာပြည့်နှစ်မေတ္တာခါတော်နေ့ဘုရားဘာသာနိုင်ငံတော်ဘာသာနေ့နေ့ရက်နေ့မြတ်ပါအားလုံးကို မေတ္တာရက်ခံတိုက်တွန်းလိုက်ပါတယ်အားလုံးကိုစိတ်နှဖျားချမ်းသာချမ်းသာနိုင်ကြပါစေ Hey, don't hang on, father, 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 hey,